ခင်ဗျာကျွန်တော်တို့ရဲ့ဇာမင်နာဖယ်ရီဘေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော်ကပုံမှန်ပြောနေကြအကြောင်းအရာတွေနဲ့မတူတဲ့ထူးခြားအကြောင်းအရာတွေကိုပြောချင်ပါတယ်ဘာအကြောင်းအရာလဲဆိုတော့စိတ်ချကြပွဲရပညာလောကအကြောင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီစေတရဲ့ဝိညာဉ်ပရလောကရှိတယ်ဆိုတာကိုကျွန်တော်ဒီအရှိတိုင်းသားတင်သာမကအနောက်တိုင်းကလူတွေကလည်းလက်ခံထားကြပါတယ်ဒီပရလောကဟာပုံသဏ္ဍာန်အမျိုးမျိုးအယူအဆအမျိုးမျိုးနဲ့ကမ္ဘာအနှံ့အပြားမှာတွေ့ရှိရပါတယ်တော်တော်များများတော့သေစီရှိရဆိုယုံကြည်ကြရတယ်ခင်ဗျာအများအပြည့်ဒီဂျေးလက်ဒေတာဘက်ကလူတွေနဲ့ရှိယူဆွဲတဲ့လူအများစုကတော့သေစီရှိရဆိုတော့ယုံကြရတယ်ခင်ဗျာဒီလိုသေစီနဲ့ပတ်သက်တဲ့အယူဆတွေကိုကျွန်တော်တို့အေရှန်အယူဆကတစ်မျိုးရှိသလိုသူတို့ယူရိုပေါ့အနောက်နိုင်ငံတွေယူဆရလဲတသက်တစ်မျိုးကွဲနေပါတယ်ကျွန်တော်ဒီနေ့တော့ဘာကြောင့်ပြပြချင်လဲဆိုတော့ဒီကဘာအနှံ့အပြားမှာရှိတဲ့တရေ6တဲ့နေရာတွေနဲ့ပတ်သက်ပြီးတော့ပြောချင်တာပဲဖြစ်ပါတယ်ဒီနေရာတွေကိုလူတော်များများကတရေ6တဲ့ဝိညာဉ်တွေရှိတယ်မကြာခဏဝိညာဉ်ပုံပြင်နေရတယ်ဆိုပြီးလက်ခံထားကြတဲ့နေရာတွေပဲဖြစ်ပါတယ်ကျွန်တော်နောက်ဆုံးပြောချင်တဲ့နေရာကတော့ Winchester House လို့ခေါ်တဲ့အင်ဂျီကျောင်းပဲဖြစ်ပါတယ်ဒီ Winchester အင်ဂျီကကမ္ဘာတရေ6ဆုံးနေရာတွေထဲမှာပါဝင်တဲ့နေရာတစ်နေရာပဲဖြစ်ပါတယ်ဒီ Winchester အင်ဂျီရဲ့ပါရှင်နာမည်ကတော့ Sasha Winchester ပဲဖြစ်ပါတယ်ဒီ Sasha Winchester ဟာသူမရဲ့ယောက်ျားဖြစ်သူ William Winchester သေဆုံးသွားတဲ့အခါမှာသူတို့ရဲ့ကုမ္ပဏီဖြစ်တဲ့ Winchester Rifle ကုမ္ပဏီရဲ့အမွေသားအမွေခံတရားဖြစ်လာခဲ့ပါတယ်ဒီလိုဖြစ်လာတဲ့အခါမှာသူမကတိတ်မကြခင်မှာပဲဒီသူမတို့ကုမ္ပဏီကထုတ်တဲ့ Rifle တနက်တီကြောင့်တေသွားတဲ့ဝိညာဉ်တွေကသူများကိုဆက်သွယ်လာတယ်လို့ယုံကြည်ခဲ့ပါတယ်သူမရဲ့အိမ်တွင်းမှာလည်းမကြာခဏဆိုလို့ဝိညာဉ်ပုံရိပ်တွေကိုမြင်ရတယ်ဝိညာဉ်တွေဆက်သွယ်ဖို့ကြိုးစားတယ်လို့သူမကယူဆနေပါတယ်ဒါကြောင့်သူမရဲ့ဝိညာဉ်တွေခုနာဖို့အတွက်အိမ်တင်ကိုစလုပ်ခဲ့ပါတယ်ဒါအပြင်ဒီအိမ်ကြီးဆောက်ဖို့ပြီးစီးသွားတဲ့အခါမှာသူမသေဆုံးရမယ်လို့လည်းယုံကြည်နေပါတယ်ဒါကြောင့်ဆာရှာကဒီ Winchester အိမ်ကြီးကိုဆောက်တဲ့အခါမှာမပြီးပဲဖြစ်အောင်ထောက်လျှောက်အခန်းတွေကိုတက်ကတိုးဆက်လုပ်ခဲ့ပါတယ်ဥပမာအပြင်အခန်းတစ်ခန်းပြီးတော့အခန်းတစ်ခန်းထပ်တိုးတယ်နောက်အခန်းတစ်ခန်းထပ်တိုးတယ်လှေကားထပ်တိုးတယ်အထက်တွေထပ်တိုးတယ်အစသဖြင့်အိမ်ကြီးကိုမပြီးဆုံးအောင်ရှီလျားထီပြားစာနဲ့ဆောက်လုပ်ခဲ့ပါတယ်ဒါကြောင့်သူမဒီလိုဆောက်လုပ်ခဲ့တဲ့အိမ်ကြီးမှာအခန်းပေါင်း400ကျော်ရှိပြီးအထက်က900ကျော်လောက်မြင့်တယ်လို့ဆိုတယ်ခင်ဗျသူမပြီးတော့ဒီလိုအခန်းပေါင်းများစွာဆောက်လုပ်ပြီးတော့ဒီအခန်းတွေတစ်ခုချင်းစီမှာဒီ rival ကြောင့်တည်သွားတဲ့ဝိညာဉ်တွေကိုနားကိုဝင်ပြီးခဲ့လို့ဆိုပါတယ်အရန်ဆိုးတဲ့ဝိညာဉ်ရှိတဲ့အခန်းတွေကိုတော့တန်73ကြောင်းနဲ့ပိတ်ပြီးတော့ရေရသဘောမျိုးနဲ့လုပ်ပြီးတော့ဝိညာဉ်တွေကိုပိတ်လောင်ထားတယ်လို့ဆိုပါတယ်ခင်ဗျဒီအိမ်ကြီးကိုစောင့်နေတဲ့တော့ဒီမှာပဲလက်သမားတွေကတရေစီတွေတွာလာနေတာဝိညာဉ်တွေရဲ့ပုံရိပ်တွေကိုဖြိုးကနေချက်ကနေမြင်ရတယ်လို့ဆိုကြရခင်ဗျသူမအသက်60ကျော်ရေလောက်မှာတော့အိမ်ဆောက်ခြင်းရတက်ခဲ့ပြီးတော့ရောက်တယ်ပြီးတိတ်မကြခဲ့ပါပဲသူမဆုံးသွားတယ်လို့ဆိုကြရခင်ဗျအခုတော့ဒီအိမ်ကြီးကပြလိုက်ကြီးဖြစ်နေတည်ရှိနေပါတယ်တော်များများလဲသွားလေကြတာတွေ့တယ်ခင်ဗျဒီတရေတစီနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့သူတွေဘုညင်လောကရှိမရှိကိုလိလာဆောင်နေတဲ့သူအများစုကဒီ Winchester အင်ကြီးကိုတွားရောက်လေပတ်လေးရှိရလို့ဆိုကြပါတယ်သူတို့တွားရောက်လေပတ်တိုင်းမှာလည်းတခါကျရင်ဝိညာဉ်ပုံရိပ်တွေကိုဝိုးတော်မြင်ရတယ်ဆိုပြီးတော့ပြောကြရတယ်လည်းရှိပါတယ်ရောက်စရာကြီးနော်အိမ်ကြီးကပြီးတော့သူတို့သွားလေသူတွေပြပြစေအရာအင်ကြီးကအခန်းတွေကဝန်ကဘာလို့ဖြစ်နေပြီးတော့မဆုံးနိုင်အောင်တကားတွေလှေကားတွေနဲ့အရန်ကိုရှုပ်ထွေးတဲ့ဖွဲ့စည်းပုံရှိတယ်လို့ဆိုကြရတယ်ခင်ဗျာဘယ်ဒီတို့လဲတကယ်လို့သွားလေဖို့ခွင့်ရှိခဲ့သွားလေကြဖို့တိုက်တွန်းပါတယ်နော်ကြောက်တာမကြောက်တာတော့ဘယ်ဒီတို့အပိုင်းဖို့နောက်ထပ်နေရာစံလေးတစ်ခုကတော့အယုတ်ကျွန်းပဲဖြစ်ပါတယ်ဒီကျွန်းလေးကတော့မက္ကဆီကိုနိုင်ငံမှာရှိပါတယ်အစဒီကျွန်းကရိုးရိုးကျွန်းလေးတစ်ခုပဲခင်ဗျကျွန်းပိုင်ရှင်ကတော့ Don Julian လို့ခေါ်ပါတယ်သူရဲ့ဒီကိုပိုင်ကျွန်းလေးမှာအသီးနဲ့လေးစိုက်ပြိုးတယ်တမန်လေသမားလေးဖြစ်နေပြီအတန်မွေးဝမ်းကြောင်းပြူရလို့ဆိုရဲဒီနေ့တော့ဝီလီယံကသူဘာကိုသွားတွေ့လဲဆိုတော့
မိန်းမကလေးတယောက်ကအလောင်းပေါ့ကလေးမလေးပဲရှိသေးတယ်လို့ဆိုတယ်ခင်ဗျအဲ့အလောင်းကသူ့ရင်နှမြောင်းပေးမှာအလိုလိုရောက်နေတာကိုတွေ့ရတယ်ခင်ဗျဒီကလေးမလေးဘယ်သူဆိုတာလဲဘယ်သူမှမသိကြဘူးအလောင်းကပိုင်ရှင်ပဲဖြစ်သွားတယ်ဒီကလေးမလေးအလောင်းကဘလို့ဖြစ်လို့သူ့ရဲ့ရင်နှမြောင်းပေးရောက်လာတယ်ဆိုတာလဲဘယ်သူမှမသိကြဘူးဒီအလောင်းကိုတွေ့ပြီးနောက်ပြပိုင်းရက်တွေမှာတော့ဂျူလီယန်ကဒီတေးသွားတဲ့ကလေးမလေးဝိညာဉ်ကိုမကြာခဏတွေ့ရတယ်လို့ဆိုပါတယ်ဒီဝိညာဉ်ကလည်းသူ့ကို6လန့်နေလို့သူကပြောကြခဲ့ပါတယ်ဒါကြောင့်ဝီလီယံကရေမမျောလာတဲ့အယုတ်တရုတ်ကိုကောက်ပြီးတော့ကလေးမလေးအတွက်ဆိုပြီးယေရှုကအပင်ပင်မှာချိတ်ဆွဲခဲ့ပါတယ်သူဒီလိုလှုပ်တဲ့ရွေချက်ကတော့ဒီကလေးကိုပေးခြင်းအပြင်တေးကသူ့ကို6တောင်တတ်တာပါမယ်လို့သူကမျောလင့်ပေးရပါတယ်ဒါပေမဲ့6လန့်တာတော့ရတဲ့မသွားဘူးလို့ဆိုပါတယ်ဝီလီယံကဖြည်းနဲ့သူတို့ရှိကိုရေမျောပြီးကန်းတင်ပြီးရောက်လာတဲ့အယုံမှန်သမျှကိုယူပြီးတော့အပင်တိုင်းမှာလိုက်ပြီးချိတ်ဆွဲခဲ့ပါတယ်။ဒါပေမဲ့ထူးဆန်းတာကဒီအယုတ်တွေအကုန်လုံးအကောင့်တစ်ခုမှမပါဘဲနဲ့ခြေပြက်လက်ပြက်တွေကိုလည်းအိမ်ကမရှိတဲ့အယုတ်တွေမျက်စိတွေပါမပါရဲ့အယုတ်တွေအဲ့လိုအယုတ်တွေရွေးဖြစ်နေရလို့ဆိုပါတယ်ခင်ဗျ။ဒီလိုအယုတ်တွေတစ်ခုခုတည်းချိန်နဲ့ဒီကျွန်းကအယုတ်ကျွန်းဆိုရွေးရွေးနဲ့ထင်ရှားလာပါတယ်။ထူးခြားတာတစ်ခုကဝီလီယံကသိဆုံးသွားခဲ့ပါတယ်2012ခုနှစ်မှာဒါပေမဲ့ဝီလီယံသေဆုံးတဲ့အချိန်မှာသူ့ရဲ့သေဆုံးပုံကအရင်ထူးခြားတယ်ခင်ဗျ။ဘာကြောင့်လဲဆိုတော့သူသေသွားတဲ့အခါမှာသူအရင်တစ်ခါတွေ့ခဲ့တဲ့ကောင်မလေးရဲ့အလောင်းနေရာမှာပဲသူ့ရဲ့အလောင်းထပ်ပြီးတွေ့ခဲ့ရတယ်လို့ဆိုပါတယ်ခင်ဗျာ။ဒါကတော့ဖြည့်ရှင်းမပြလိုက်တာထူးဆန်းတဲ့တိုက်ဆိုင်မှုတစ်ခုပေါ့နော်။နောက်ပိုင်းတော့ဒီရုပ်ကျွန်းကဝိညာဉ်လောကကိုစိတ်ဝင်စားတဲ့သူတွေကြားမှာခြေပန်းစားလာပြီးတော့လာရောက်လေပတ်သူများပြားရှိနေခဲ့ပါတယ်။ဒီသွားရောက်လေပတ်သူတွေပြောကြခြင်းအရအယုတ်တွေကိုအသက်ဝင်နေလို့ခံစားရတယ်လို့သူတို့ဆိုပါတယ်။ဒီရုပ်တွေကသူတို့သွားလေရမှာလိုက်ကြည့်နေတယ်လို့ခံစားပြီးတော့ကျွန်းပေါ်မှာဒီလိုစကားပြောတဲ့နေရီမောတဲ့လေးတွေကိုကြားရတယ်လို့ဆိုပါတယ်။အခုတော့ဒီကျွန်းကြီးကလည်းအယုတ်ကျွန်းဆိုပြီးတော့ထင်ရှားနေပြီးတော့ဘာလောကကိုစိတ်ဝင်စားတဲ့သူတွေဝိညာဉ်လောကကိုလက်နေတဲ့သူအများအပြားလဲပတ်နေတဲ့ကျွန်းကြီးတစ်ခုပဲဖြစ်ပါတယ်။နောက်ဆုံးတစ်ခုပြောချင်တဲ့နေရာတစ်ခုကတော့ Queen Mary သင်္ဘောကြီးကြောင်းပဲဖြစ်ပါတယ်။ဒီ Queen Mary သင်္ဘောကြီးကကြတော့အခုချိန်မှာဟိုတယ်အဖြစ်နဲ့ဖွင့်လှစ်ထားပြီးဖြစ်ပါတယ်။ဒီ Queen Mary သင်္ဘောကြီးကို1930မှာစတင်ပြီးတည်ဆောက်ခဲ့တဲ့အတ္တလန်တိတ်သမုဒ္ဒရာအတွင်းမှာစတင်ပြီးတော့ခီးတဲ့တင်သင်္ဘောအဖြစ်ပြီးဆင်းခဲ့ပါတယ်။ဒါပေမဲ့1939ခုနှစ်မှာတော့စစ်လူနာတင်သင်္ဘောအဖြစ်သတ်မှတ်ပြီးတော့ဒဏ်ရာရတဲ့စစ်သားတွေစစ်သမီးတွေကိုတည်ယူပို့ဆောင်ခြင်းလုပ်ခဲ့ပါတယ်။1960ခုနှစ်မှာတော့ပြန်ပြီးတော့ခီးတဲ့တင်သင်္ဘောဖြစ်နေပြောင်းလဲပြီးပြီးဆွဲခဲ့ပါတယ်။1968ခုနှစ်မှာတော့သူတို့ရဲ့ဘွိုင်းသင်္ဘောကြီးရဲ့ဘွိုင်းလာတွေကပျက်စီးပြီးတော့သင်္ဘောကိုကယ်လီဖိုးနီးယားလောင်ဘီချ်မှာစိုက်ကပ်ပြီးတော့ဟိုတယ်အဖြစ်ပြန်လဲပြင်ဆင်ပြီးတော့ဖွင့်လှစ်ခဲ့ပါတယ်။ဒီ Queen Mary သင်္ဘောကြီးဟိုတယ်ဖွင့်ပြီးစီလို့လူတွေလာရောက်တဲ့ကိုတဲ့အချိန်မှာပဲဒီ Queen Mary သင်္ဘောကြီးကတရေ6တယ်ဆိုပြီးတော့နာမည်ထွက်လာခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ဒီသင်္ဘောပေါ်မှာစစ်သားအများအပြားတည်ကြည်ပျက်စီးခဲ့တာရှိတယ်။လူနာတွေကသင်္ဘောပေါ်မှာလည်းအသုံးပါတွေရှိတယ်။ဒီအတွက်မကြုံမလို့ဝိညာဉ်အများကြီးက Queen Mary သင်္ဘောကြီးပေါ်မှာရှိနေတယ်လို့သူစစ်သမီးကြီးကဆိုပါတယ်ခင်ဗျာ။ဒီသင်္ဘောပေါ်မှာတရေ6ခုတဲ့နဲ့ပတ်သက်ပြီးအဆိုးဆုံးကတော့အခန်းနံပါတ် B340 ပဲဖြစ်ပါတယ်။ဒီ B340 ကရေးပေါ်ခွဲစိတ်ခန်းအဖြစ်နဲ့အသုံးပြုခဲ့ပြီလို့ဆိုပါတယ်။ဒါကြောင့်ဒီ B340 ကိုတဲကိုပဲမပြုတ်နေချက်ပိတ်ထားခဲ့တယ်။ဒီလိုချက်ပိတ်ထားတော့မှအခါလေးရရင်ကားကောက်တန်းလေးအထက်ကနေစကားပြောတန်းလေးအုံကြီးတန်းလေးကြားရတယ်လို့ဆိုတယ်ခင်ဗျ။အရင်တော့ကဒီအခန်း B340 မှာဟိုတယ်ကတယ်လီဖုန်းခေါ်လိုင်းတခုထားခဲ့တယ်။ဒါပေမဲ့ reception ရှိတာကိုမကြာခဏအခန်းကနေဖုန်းပြီးခေါ်တယ်။ပြန်တွေးတဲ့အချိန်မှာလည်းဘာမှမကြားဘူးဖုန်းချသွားရတယ်။မကြာခဏကြောင်းတဲ့အတွက်နောက်ပိုင်းဖုန်းကိုဖြုတ်လိုက်တယ်လို့ဆိုပါတယ်ခင်ဗျ။ဒီ Queen Mary သင်္ဘောကြီးကနောက်ထပ်တရေ6ပဲနေရာတခုကတော့ရေဦးတယ်လို့ပြောပါတယ်။ဒီရေဦးကမှာအမျိုးသမီးတူကတိတ်ဆုံးသွားပြီလို့ဆိုကြပါတယ်။ဒီမျိုးသမီးကရေဦးကပတ်ဝန်းကျင်မှာမကြာခဏလိုလမ်းလျှောက်နေရတယ်။ရေကူးနေရတယ်တွေ့ရတယ်ဆိုလို့လေတဲခွေတို့အများစုကပြောကြပါတယ်ဒီ Queen Mary သင်္ဘောကြီးကအခုဆိုရင်တဲခွေလူတွေရှိနေပြီမဲ့လေဒီတဲခွေလူတွေပြပြချက်ရဝိညာဉ်တွေဖြတ်သွားဖြတ်လာပုံရိပ်တွေကိုမကြာခဏမြင်လို့ဆိုရတယ်ခင်ဗျဗယ်ဒီတို့ကတော့တဲကိုစိတ်ကူးမရှိဘူးလားတကယ်လို့
တရေမကြောက်တတ်ဘူးဝိညာဉ်တွေမကြောက်တတ်ဘူးအတွေ့အကြုံရခြင်းနဲ့ဆိုရင်တော့ဝိမွေဒီဘောကြီးမှာတ냐လောက်သွားတက်တယ်နော်ကျွန်တော်ပြောတာလည်းနည်းနည်းလေးရှည်သွားပြီဆိုတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါတော့မယ်ဒါကတော့ကျွန်တော်တို့ရဲ့6ကြားဝယ်ရနေရည်နဲ့ပတ်သက်ပြီးတော့ပေါက်ပါမယ်ဖြစ်ပါတယ်နောက်ထပ်ပတ်တူးဗီဒီယိုလေးကိုလည်းထပ်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီပတ်တူးဗီဒီယိုလေးမှာကြာရင်လည်းဘယ်လိုကြောင်းမပေါ်ရကောင်းတဲ့နေရာရဲ့အကြောင်းကိုပြောပြသွားမယ်ဆိုတာကိုတစ်ချက်လောက်ကြည့်ပေးကြပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ဗီဒီယိုလေးသဘောကျရင်ကျွန်တော်တို့ရဲ့ page လေးကို like and follow လုပ်ပြီးတော့အားပေးလို့ရတယ်လို့ကျွန်တော်တို့ရဲ့ YouTube channel ဖြစ်တဲ့ Samuel Berry page channel လေးကိုလည်း subscribe လုပ်ပြီးတော့အားပေးလို့ရပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်နော်